ော်ဒါကတော့ကိုအဲ့တော့တစ်ခုပြုပြီဆိုရင်ဒါသားသမီးကတော့ယူရမှာပဲလေဒါပေမဲ့လက်တလောသာမပြုဖြစ်သေးတာဘူးဆရာကပြန်လုံးနေပြီဗျပြန်လုံးနေပြီဆိုတော့ကျွန်တော်တို့ဒီကျွန်တော်တို့ကိုပိုင်လည်း channel ပေါ့ digital platform မှာ channel လေးလုပ်ထားတယ်အဲ့ဒီမှာလည်းကျွန်တော်တို့ဇက်ကသူ့ဇက်ကားလေးတွေကိုပြန်တင်နေတယ်ပေါ့အခုလည်းမကြခင်ဇလန်းတွဲလေးတွေလည်းပြန်ရိုက်ဖို့စီစဉ်နေတာလေးရှိပါတယ်အဓိကတော့မတွေးဖြစ်တာဆိုတော့ကျမ်းမာရေးပေါ့ကိုဗစ်ကိစ္စတွေနဲ့ဆိုတော့အကုန်လုံးအမှုပညာသမားအားလုံးကတော့နားနေကြရတာပဲလေဒါအခုမှပြန်ပြီးတော့ဟိုထဲထဲဝင်ဝင်လေးပြန်လုံးဖြစ်တာပေါ့ပလန်ကတော့ကျွန်တော်တို့ကလည်းမွေးကလေးကဒီအမှုပညာတစ်ခုပဲလုပ်တတ်တော့ထူးတွေမရှိပါဘူးဒီအမှုပညာလမ်းကြောင်းပေါ်မှာပဲရှိနေပါတယ်ဒီလိုရှိမှာဆိုတော့အဲ့ဒီထူးတွေထူးရင်လောရှိတော့ပါဘူးဆိုတော့ကိုငငယ်လေးကလေးကကျွန်းကျင်ပိုင်နိုင်ခဲ့တာလေဒီနုပညာလုပ်ငန်းလေးပဲရှိရဘူးပြီးတော့ဒီလုပ်ကလေးကကိုတော့ကတော့ဘူးဝါရဲဆက်ခဲ့တယ်လည်းမဟုတ်တော့လို့အရင်လွယ်ကူနေတဲ့လုပ်ငန်းတော့လည်းမဟုတ်ပါဘူးအခုတော့ပြန်စူးစမ်းတော့မှာပါအေးစစ်တယ်ပါပဲရှိရောရောအေးစစ်ပါပဲကျွန်တော်လူလူထူးပါဒါစမဲ့ပဲကလေးတွေပါရောလည်းမရှိသေးပါဘူးအနုပညာလုပ်ငန်းလေးလုပ်နေရောအရှိတာပေါ့ရှိတာပေါ့ဒါကတော့ကိုအိမ်တော်တစ်ခုပြုပြီဆိုရင်ဒါသားသမီးကတော့ယူရမှာပဲလေဒါပေမဲ့လက်တလောသာမယူဖြစ်သေးတာပါ